ာကျွန်တော်တို့နှုတ်ကပတ်တော်အပြင်ကျွန်တော်တို့ရဲ့အတ္တဓာတ်တွေကိုစင်ကြင်တိဆောက်ဖို့ရန်အတွက်ရှမသက်ခရုံရန်ခန်းကြီးနှစ်အငယ်တက်ကတွေပြီးတော့မှဆတ်နှစ်မှာပါတဲ့အကြောင်းအရာလေးတွေကိုစင်ကြင်ပြီးတော့မှဒီကနေ့ညကျွန်တော်တို့ရဲ့အတ္တဓာတ်များကိုကျွန်တော်တို့တိဆောက်သွားကြဖို့ဖြစ်ပါတယ်လို့သခင်ယေရှုလောကကိုကြွလာခြင်းကဘာသာတရားတည်ထောင်မှုကြွလာတဲ့ဖရာမဟုတ်ဘူးတက်တီမိုသေခန်းကြီးတက်ငယ်15ကိုကျွန်တော်တို့ကြည့်တဲ့အခါမှာယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်သစ္စာစကားဖြစ်၏လို့ဖော်ပြပါပါတယ်အဲ့တော့သခင်ယေရှုလောကကိုကြွလာတာဘသူတွေစီကိုလာတာလဲဆိုရင်အပြစ်ရှိတဲ့သူတွေစီကိုလာတာဖြစ်တယ်အပြစ်ရှိတဲ့သူတွေစီကိုလာတယ်လို့ပြောတဲ့အတွက်ကြောင့်ငါနဲ့တော့မဆိုင်ဘူးလို့တင့်ကိုတင်ထင်တဲ့လူရှိရင်လက်ထောင်ပြပါအောင်ဒါဆိုအားလုံးနဲ့ကျွန်တော်တို့သက်ဆိုင်နေတာဖြစ်တယ်အပြစ်ရှိသောသူတွေစီကိုလာတယ်လို့ပြောတဲ့အတွက်ကြောင့်လက်မထောင်တဲ့အတွက်ကြောင့်တင်တို့အားလုံးကအပြစ်ရှိတယ်လို့ဝန်ခံပြီးသားပဲဖြစ်တယ်ဘီယန်ဒီယေရှုခရစ်တော်ကကျွန်တော်တို့ထင်တာကယေရှုခရစ်တော်ဆိုတာအင်္ဂလိပ်ဘုရားလို့ထင်တာလေ။ညာတော်အားဖြင့်ကျွန်တော်တို့ရဲ့တိုင်းပြည်မှာပညာတတ်အတိုင်းဝိုင်းတဲမှာတောင်မှခရစ်ယာန်ဘာသာဆိုတာအင်္ဂလိပ်ဘာသာအင်္ဂလိပ်ဘုရားအနောက်တိုင်းဘုရားအဲ့ဒီတိုင်းပဲပြောနေတာ။အဲ့ဒီတိုင်းပဲခံယူနေတာ။မှားတယ်အဲ့ဒါ။သခင်ယေရှုလောကကိုကြွလာတာအပြစ်ရှိတဲ့သူစီကိုလာတာဖြစ်တယ်။အနောက်တိုင်းသားလည်းအပြစ်ရှိတယ်အရှေ့တိုင်းသားလည်းဖြစ်စီတယ်အလယ်ပိုင်းသားလည်းအပြစ်ရှိတယ်လူတို့လူတန်းစားမရွေးလူသားအားလုံးကဖြောင့်မတ်တော်သူမရှိတယောက်မှမရှိလို့ပြောတဲ့အတွက်ကြောင့်အဲ့ဒီလူသားအားလုံးနဲ့သခင်ယေရှုခရစ်တော်ကဒိုက်ရိုက်သက်ဆိုင်တဲ့ဘုရားဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်အပြစ်သားကိုစိတ်ဝင်စားတဲ့ဘုရားဖြစ်တယ်အဲ့ဒီအပြစ်ရှိတဲ့သူတွေစီကိုဘာလာလောက်တာလဲဆိုရင်ဘာသာတရားတည်ထောင်ဖို့လာတာမဟုတ်ဘူးအဲ့ဒီအပြစ်ရှိတဲ့သူကိုကယ်ဖို့လာတယ်လို့ကျမ်းစာကဖော်ပြပါတယ်။ကယ်ဖို့လာတာဖြစ်တယ်။အဲ့တော့ကယ်ဖို့လာတယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကိုယ့်ကိုယ်ကိုသိဖို့ရန်ကျွန်တော်တို့ကယ်လို့မရဘူးဆိုတာအလိုလိုနေရင်သိဖို့ဖြစ်ပါတယ်။အခုကျွန်တော်ရဲ့ခန္ဓာကိုယ်ကိုကိုယ်လက်နဲ့ကိုယ်ပဲနှစ်ပေလောက်မြောက်သွားအောင်မလို့ရလား။မရပါဘူး။ရလား။ရဘူးလေဟာကိုမြင်တွေ့ရတဲ့ဒီခန္ဓာကိုယ်တော်မှာကိုဟာနဲ့ကိုမြောက်တက်သွားအောင်မလို့မရတဲ့ကျွန်တော်တို့လူသားတွေကကျွန်တော်ကိုကျွန်တော်ဟိုးအပေငရဲကဒီလွတ်မြောက်ပြီးတော့မှသာဝရအတက်ရဖို့ကောင်းခင်ဒုက္ခချမ်းသာဘုံကိုဝင်စားဖို့ရန်အတွက်ကျွန်တော်တို့ဖာကြီးကျွန်တော်တို့ကြိုးစားလို့မရနိုင်ဘူးဆိုတာကျွန်တော်တို့တွေ့ရအဲ့တော့လောကမှာတော့ဘာသာတရားတွေမြောက်များစွာရှိပါတယ်အဲ့ဒီဘာသာတရားတွေကကျွန်တော်တို့ကိုတင်ပေးတယ်၊တုံတင်ပေးတယ်၊လှုပ်ခိုင်းတယ်၊လှူခိုင်းတယ်၊ကြင့်ခိုင်းတယ်၊နီးလန်းနေပေးတယ်ဘာသာတရားကောင်းပါတယ်မကောင်းတဲ့ဘာသာတရားတစ်ခုမှမရှိဘူးလောကမှာဘာသာတရားဆိုတာကောင်းတဲ့အရာကိုတုံတင်တဲ့အရာတွေပဲဖြစ်တယ်ကြင့်စင်တွေကောင်းပါတယ်တရားတွေကောင်းပါတယ်နီးလန်းတွေကောင်းပါတယ်တုံတင်မှုတွေကောင်းပါတယ်လူကမကောင်းဘူးတဲ့နဲ့ကျွန်တော်ကမကောင်းမှုဖြစ်တယ်။ဒါကြောင့်ခေတ်စကားနဲ့ပြောမယ်ဆိုရင်မူကောင်းတယ်လူမကောင်းဘူးဆိုတာပေါ့။ဟုတ်တော့မလား။မူတော့ကောင်းတယ်လူကမကောင်းဘူး။ကျင့်စဉ်တော့ကောင်းတယ်လူကမကောင်းဘူး။တွင်တင်မှုတော့ကောင်းတယ်လူကမကောင်းဘူး။နီးလန်းတော့ကောင်းတယ်လူကမကောင်းဘူး။ဒါကြောင့်ဘာသာတရားဆိုတာကကျွန်တော်တို့ကိုလှုပ်ခိုင်းနေတာပဲ။လှူခိုင်းတယ်ကျင့်ခိုင်းတယ်ပေးခိုင်းတယ်ချိုးဖဲ့ခိုင်းနေကြင်ကြံခိုင်းနေအဖိုးခပေးခိုင်းနေဘာသာတရားခိုင်းနေတာပဲကျွန်တော်တို့ခိုင်းနေတာပဲဖြစ်တယ်ဘာသာတရားရဲ့သဘောတရားကပြင်လေလဲကျွန်တော်တို့ကြည့်တဲ့အခါမှာကြင်နိုင်ရင်စမ်းမကြင်နိုင်ရင်ခံအဲ့ဒါကဘာသာတရားရဲ့သဘောပဲလုံနိုင်ရင်ရမယ်မလုံနိုင်ရင်မရဘူးဒါကြောင့်လူတွေမြောက်များစွာခံယူနေတဲ့ခံယူချက်ကစူးစမ်းပြီးကြင်ပေါ့တတ်နိုင်တဲ့လို့တော့ကြင်ပေါ့ကိုလုံးနိုင်တယ်လို့ကိုရမှာပေါ့အဲ့ဒါလေးနဲ့ပဲဒီကနေ့ကျွန်တော်တို့ကကျေနပ်နေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်
Aro bada teya suraga, chenaru yok dange atetago. Lanyon pire, kaine, sangue kaine, lo kaine sura chenaru tuyabare. Araga teya ya tabobe. Tajang teya ya taboga chenayen sen, machenayen ken. Araga teya tabobe. Tama paya taboja ro alo mohu. Paya ya taboja ro. Maru di apishi zembe. ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖျားသခင်ဒီငါတို့ကိုအပေမြောက်လောက်ချစ်တော်မူသည်ကိုယခုတွင်ထင်ရှားစွာပြတော်မူ၏။တို့ဖြစ်၍ယခုတွင်အသွေးတော်အပြင်ဖြောင့်မတ်ရသောရောက်၍ထိုသခင်အပြင်အပြစ်ငရဲမှကဲချွတ်တော်မူခြင်းတို့ရောက်မည်ဟုသာ၍မျှော်လင့်စရာရှိ။အရာကဖျားတော်ဖြစ်တယ်။ဒါကြောင့်တရားတော်နဲ့ဖျားတော်မတူဘူး။မတူဘူး။ဒါကြောင့်ဒီကနေ့မိတ်ဆွေတင်းသည် တွေ့နိုင်သည့်ကာလထာဝရဖျားကိုရှာကြလောလို့ကျောင်းသားကပြောတာဖြစ်တယ်။ဒီကနေ့လူတော်တော်များများကဘာသာတရားကိုပဲရှာတယ်။တရားကိုပဲရှာတယ်။တရားပဲကျင့်တယ်။တရားပဲလိုက်စားတယ်။တရားပဲမှတ်တယ်။တရားနောက်ကိုပဲလိုက်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။လိုင်းရင်းလိုင်းရင်းလိုင်းရင်းနဲ့လူကမောသွားတယ်။လိုင်းရင်းလိုင်းရင်းလိုင်းရင်းနဲ့ဝေးဝေးသွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီကနေ့ကျွန်တော
တမချန်းစာကတော့တွေ့နိုင်သည့်ကာလဆိုတဲ့အခုရုပ်နဲ့နာနဲ့တွဲနေတဲ့အချိန်ကာလလေးမှာဖယားကိုရှာတွေ့တော်သူဖြစ်ဖို့အရေးကြီးပါတယ်အဲ့ဒီဖယားကိုယ်တိုင်ကလည်းအတွေ့ခံဖို့ရန်အတွက်ငါလောကကိုကြွားလာတာဖြစ်တယ်လို့ပြောပါဒါကြောင့်ဒီနှစ်ခရစ်စမတ်ကဖယားနဲ့တင်တဲ့နှစ်ဘူးတွေ့ဒူးတွေ့တွေ့တော်ခရစ်စမတ်ဖြစ်ပါစေဟာလေလုယာဒါကြောင့်အဲ့ဒီဖယားကကျွန်တော်တို့အပြစ်အတွက်လောကကိုကြွားလာတယ်ကျွန်တော်တို့ရဲ့အပြစ်တွေကိုစားလဝါကတိုင်ပေါ်မှာအပြစ်ကြွေးကိုပေးဆက်ခဲ့တဲ့ဘုရားရှင်ဖြစ်တယ်။ကျွန်တော်တို့အပြစ်တွေကြောင့်အပြစ်တရားရဲ့အခသေခြင်းလဝါကတိုင်ပေါ်မှာအသေးခံပြီးတော့မှကျွန်တော်ရဲ့အပြစ်ကြွေးကိုပေးဆက်ခဲ့တဲ့ဘုရားဖြစ်တယ်။ကားတိုင်ပေါ်မှာသေပြီးတော့မှဇလန်းပြီးသွားတဲ့ဘုရားမဟုတ်ပါဘူး။တင်းကြောခြင်းကိုခံယူတဲ့တုံးရဲ့မြောက်တဲ့နေ့မှာသေခြင်းကနေရှင်ပြန်ထမြောက်ပြီးတော့မှယနေ့အသက်ရှင်နေတဲ့ဘုရားဖြစ်တယ်။အဲ့ဒီတွေ့ကြောင့်အဲ့ဒီဖျားကငါကိုယုံကြည်တော်သူသည်သာဗရတက်ကိုရိုက်ငါကိုယုံကြည်တော်သူသည်သေလွန်တော်လဲရှင်လိမ့်မယ်တမလွန်နဲ့ပတ်သက်ပြီးတော့မှသာဗရအသက်ရရဲဆိုတဲ့အာမခံချက်ပေးုံသာမကဘဲနဲ့ဒီကနေ့ပစ္စုပ္ပန်မှာနေနေတဲ့ကျွန်တော်တို့အားလုံးအတွက်လဲကျွန်တော်တို့ရဲ့စီဝါရေးကျွန်တော်တို့ရဲ့ကျမ်းမာရေးကျွန်တော်တို့ရဲ့အိမ်တောင်ရေးကျွန်တော်တို့ရဲ့ပညာရေးကျွန်တော်တို့ရဲ့လူမှုရေးလောကနဲ့ဆက်ဆိုင်တဲ့အရာတွေအားလုံးပေါ်မှာပင်လျင်ဒီဖျားသည်ရှင်ပြန်ထမြောက်ပြီးအသက်ရှင်တဲ့ဖျားဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြဿနာအခက်ခဲတွေကိုလည်းဖြေရှင်းပေးမယ်ဖျားဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ကိုသင်ရရင်သင်သည်နှစ်ခါမြတ်တော်သူဖြစ်တယ်။တမလုံးမှလည်းငရဲကလွတ်ရမယ်ပစ္စုပန်မှလည်းလောကရန်တရားပေါ်မှာအောင်မြင်တော်သူအဖြစ်ဖျားပို့ဆောင်ပေးမယ်။Hallelujah. ဒီယေရှုခရစ်တော်ကိုသင်မရသွားဘူးဆိုလို့ရှိရင်တော့အပြစ်ကြောင့်တမလွန်မှာလည်းအပင်ငယ်ကိုသွားရမယ်။လောကမှာကြုံတွေ့ရတဲ့လောကရန်တရားကိုလည်းဒူးနဲ့မျက်ရည်သုံးပြီးတော့မှအရှုံးပေးရတဲ့ဘဝမျိုးရောက်ပါလိမ့်မယ်။မိအေးနှစ်ခါနာတယ်ဆိုတဲ့စကားရှိတယ်လေ။ဒါကြောင့်သင်သည်နှစ်ခါရှုံးတော်သူမဖြစ်ဘဲနဲ့နှစ်ခါမြတ်တော်သူဖြစ်ဖို့ရန်အတွက်အဲ့ဒီဖျားကလောကကိုကြွလာပြီးတော့မှသင်ကိုစိတ်ဝင်စားပြီးတော့မှသင်ကိုကယ်တဲ့ဖရားဖြစ်တယ်။ hallelujah hallelujah ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာအဲ့ဒီဖရားရဲ့ကြွလာခြင်းများကိုနော်ဒီကနေ့ကျွန်တော်တို့နားလေသဘောပေါက်ပြီးတော့မှကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာပြင်ဆင်ဖို့ဒီညကျွန်တော်ဝေငှပေးခြင်းလာဖြစ်ပါတယ်လို့ရှင်မသာခရစ်ဝင်ခန်းကြီးနှစ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာအငယ်တက်ကြရပြီးတော့မှ12ထိကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီကနေ့သခင်ယေရှုခရစ်တော်မွေးဖွားလာကံဒီအချိန်မှာဖြစ်ပျက်တဲ့အဖြစ်ပျက်တွေနဲ့ပတ်သက်ပြီးတော့မှဖော်ပြထားတဲ့အရာဖြစ်တယ်။ဒါကြောင့်ဒီကနေ့ညကျွန်တော်ဝင်ခဲ့မဲ့နှုတ်ကပတ်တော်ကောင်းစဉ်လေးကိုတော့ကျွန်တော်ကအခြားသောလမ်းသို့မဟုတ်ဗျာဒိတ်တော်လမ်းဆိုပြီးတော့မှဒီကနေ့ကျွန်တော်ကောင်းစဉ်ပေးထားပါတယ်။အဒီရလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆင်ခြင်သွားမှာဖြစ်တယ်အဓိကအချက်ကတော့အငယ်12က
da nau ma hero min yin than do ma pyan ya mi chao aim met twin pya rait taw ko ya ywe mi mi ro pi do a cha do lan phin pyan twa cha yi a ra ga ro adik a che ka le phit par de a ro di chan sa ko chan lo chi le kha ma yura bi belin myo nai hero min ji lat the yesu di phwa myin chin ko khan daw mu bi ma Magu Pinya Shiro di Ashe Piga Jerusalem Yodu Yavla Jalin Yaku Pamian do Yura Shemian di Abema Shiro Mudani Ashe P Night to Ichego Naru Nyadi Piwe Putwe Puzo Jinga Yavla Bihu Mimian Pyosu Jai Arodima Tarochi de Kama Hero Minji Lete The King Yeshu Pamian Jingu Kando Mupide Kamare Magu Pinya Shiriga, a shape yima, Gari Biroma, Jerusalem, Yau Lare, Erilo Yau Lare, Kamaturuga Babiole Solution, a shape yimare, Toya Chegu Narum Yare. Tajanko, Christmas decoration is in there, Kamadima being in Jarochiria Kama, Christmas tree at Tama Balisile, Chegle Shire, Eri Chegliga, Janza de Mapare, Chegligo, Ponsang Biroma, takes where up here, so Rajan Rodu Yare. အဲ့တော့အဲ့ဒီကြယ်ကလေးကမေရှိယဖွားမြင်မယ်ဆိုတဲ့အရာကိုဖော်ပြတဲ့လက္ခဏာတစ်ခုလေးဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်သူ့ရဲ့ကြယ်ကိုတဲ့အရှိပြိနိုင်သူ့ရဲ့ကြယ်ကိုငါတို့မြင်ရသည်ဖြစ်၍ဖို့တွေ့ပူဇော်ခြင်းကယောက်လာပြီဟုမေးမြန်းပြောဆိုတယ်။အဲ့ဒီကြယ်ကလမ်းပြကြယ်လို့လဲခေါ်တယ်။အဲ့ဒီကြယ်ကကောင်းရမှာကျွန်တော်ကြည့်ရင်တော့ကြယ်ပေါင်းများများစ
ကျွန်တော်တို့အဲ့ဒီကျဲတွေကိုယူကြည့်စမ်းဆိုတော့အာဗြဟံယူတာယူလို့မရနိုင်ဘူးအခုလည်းကျွန်တော်တို့ကောင်းကင်ကိုမော်တီပြီးတော့မှကျဲတွေကိုယေတွက်ယေတွက်လို့ရနိုင်လားရနိုင်ပါဘူးကျဲတွေအများကြီးရှိတာလေဒါပေမဲ့ဒီကျဲကအဲ့ဒီလိုအများကြီးတွေကကျဲတစ်လုံးတော့မဟုတ်ဘူးထူးခြားတဲ့ကျဲဖြစ်တယ်မေရှိယမွေးဖွားမယ်ဆိုတဲ့အရာကိုဖော်ပြမယ်လမ်းညွှန်မယ်လမ်းပြကျဲဖြစ်တယ်ဆိုတာကျွန်တ
Nekama. Payago, great wabu yan duet. Then ye at the dago, lanyon bini de yarishino. Then the Ganina, Diniago, Yavla Rabinle, Hotanga Jinkolo, Ditanga Jinkolo, Ho Anabido, my light ladaro, Macondalo, light ladalo, chow, then Diniago, Yavla Rabu. Eddie Pansation, Paya the Kinga, do net dribu yan duet. Then go Diniago, Posa be like that. ဒါကြောင့်ဒီကနေ့ညချစ်တော်မိတ်ဆွေတင်းဒီမမျော်လင့်ပဲရောက်လာတာမဟုတ်ဘူးနော်အစီအစဉ်မရှိပဲရောက်လာတာမဟုတ်ဘူးဒီနေရာမှာဖယားရှင်ကတင့်ကိုရောက်လာဖို့ရန်အတွက်ဒီကနေ့ညဒီအချိန်ဒီနေရာမှာသူရဲ့မြစ်တာကိုခံစားဖို့ရန်အတွက်တင့်ကိုပို့ဆောင်ပေးလိုက်ခြင်းဖြစ်ပါတယ်ဒါကြောင့်ဒီကနေ့ဒီမာကုပညာရှိတွေမြင်တွေ့ရတဲ့ဒီကျေကလည်းကဲတင်ရှင်ကိုတွေ့သွားဖို့ရန်အတွက် လမ်းပြပေးနေတဲ့အရာတွေဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒီအရှိပြီမှာသူ့ရဲ့ကျေကိုငါတို့မြင်ရတယ်တဲ့ဒါကြောင့်အဲ့ဒီကဲတင်ရှင်ကိုဖူးတွေ့ပူဇော်ဖို့ရန်အတွက်ရောက်လာတယ်လို့မာကုပညာရှိတွေကပြောတယ်အဲ့ဒီလိုပြောတဲ့အခါမှာနော်အဘယ်မှာရှိတော်မူသနည်းအရှိပြီ၌သူ့ရဲ့ကျေကိုငါတို့မြင်ရသည်ဖြစ်၍ ဖို့တွေ့ပူဇော်ခြင်းကရောက်လာပြီဟုမေးမြန်းပြောဆိုကြ၏လို့ပြောပါတယ်။ကျယ်မြင်ရသားနဲ့နော်ကျယ်ရလမ်းပြမှုရှိရသားနဲ့ဒီမာကုပညာရှိတွေကလည်းဘယ်မှာရှိတယ်လဲတဲ့။အဘယ်မှာရှိတော်မူသနည်းဆိုပြီးတော့မှတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်လမ်းပြနေတော်သူရှိပါရဲ့နဲ့ဘယ်သွားရမလဲလို့မေးနေတဲ့မေးခွန်းကလမ်းပြတော်သူကိုမလုပ်တာနဲ့တူလေ။ မထီမဲ့မြင်ပြူတာနဲ့မတူဘူးလားဒါကြောင့်အဲ့ဒီလမ်းကမထီမဲ့မြင်ပြူတဲ့လမ်းတလန်းအဲ့မှာတွေ့ရတယ်နော်မထီမဲ့မြင်ပြူနေတဲ့လမ်းတလန်းအဲ့ဒီမှာရှိတယ်လမ်းပြနေတဲ့ကျယ်ကိုဂယုမဆိုင်တော့ဘူးလမ်းပြနေတဲ့ကျယ်ကိုဆက်မကြည့်တော့ဘူးဘယ်မှာရှိတယ်လဲဆိုပြီးတော့မှတို့လိုက်ရှာနေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တန်းရဲ့တတ်တာထဲမှာလ
Tengok cerita itu aja. Tengok gayu side aja ari. Tengok kere aja ari. Kau tiba yang tuh. Tani mau tani piaga lalu bini. Jangan roti dia siaji dia usir dia siaji pelamin sura. Tu ya tadi kan je jangan cabu dia. Tu rawan nasa bawa, no nasa bawa ni ni dah ber. Rawan lumiu ber nasa, no. Ari nasa bawa mana ni ari tu ye jangan tu insi. Macam biro mac di kopi lebo mac pelan pelan bi ini dia kau mac kau ni gombian no. Jadi lari, ya lari hayu mian biro mac. Tari baru pansen tara le mesti Tuzan lagi dah sore, hari itu juga tu tema welarai. Arahane hari ni tu epio doarai, epio doarai kama, ini tema labi roba. Hari acau nyari gu menti cinye, payah acau tak kugu tua siapa sobi roba. Di lo wapiu senjene watari ludiya gua tu labi orai. Arahane tu hari roba, mana len nobi o, payah acau tu lai siapa. Payah acau lai siapa kacau roa, ini mah payah acau tu acau tu yau doarai. Yau tua re kama, hari tengah usia ni tuai biro ma dilu be, jono ceri go cipi biro ma senzare, lagu cipi senzare biro ma, ayam tuzan ni, ayam lare, balu pih lada lezura jono mati we re, sayun zah biro ma, epio tua re kama, hari me biro ma, hari wapiu senjene pokok terbaga, jono go di dalam labio lu, jono piacang ulah syarap je de, hari kama tengah usia ga cacing terbawa pau de. Tu go Yesus ye kedi ni jang piao tua re, payah ye pansen jen jang piao tua re kama, tu piang le tua biro ma, tu ye atat aku sekar ye ne, eri siayi uplamen solusian, di eji tadana ye, aji zon amu romya tema pawai ne buku debar awam apa lah resua tu ya, era solusian apa le solusian, payah ne titui boyan tu, payah ye lanyun jadi. Payahnya sayang piara ayari, demiu mahu demiu tengah terdahre masih ni barai. Payahnya betul tu udah yang macam ye keang, lupa payah miu mahu. Ludai tu ye kedingin suci suku kanzabo, payahnya alu si bidadai. Tu ye alu rodai ma bilian cenderu ciri kama, lu apaun lodi kedingin tu yau ye, tamat ya gu tizi jenga payah dekhen. Alu rosi dia lu piora ni, lu apaun sura terima, macam sweet tempat. Tapi macam ni bu, tengok le kuyusai dia piya, tengok le sayun zara piya, tengok le cete piya, tengok le kere piya, tengah piye tengok le pesa dia piya, tengah dua senjata mewah dia piya. Tapi jangan takut mau takut, piya jangan lu gua lambian ni deh, tu gua dua bu yang dua, biar sempen ni deh sura gua. Di sini jenaruh tadi si sejane. Tanya makuk biar nyasiri. Sebab di matu tu ye cegu mienelu piopiro ma. Abe ma si dale sura segagaro. Eri cie lampiam mugu mati memin piu lu pite sura jenaruh tu ya vale. Aro di sini tuk tanjang kanyi dengen nasi legari piro ma. Nasi selau ti gu jenaruh ciri kama. Ngadi koyu. Tenoh di nyembe toja, ngadri bejin sinmiya gu, tenoh di payui supiro ma, jangsa ka popya ba, payah kau ni le cinci le, payah tenoh gu kuyusai ni le cinci le, payah dri bej ni le cinci le, toto eri dri bej jadi, eri kau dan le gu, jenaruh ga nyembe lai me, ada le gu jenaruh ga mati me me, piu lai me solusi ye no, jangsa ka. Tho mu yau do du ro di nga gu kho do le nga ma tu. Nga gu jo zang yue sha do le ma dwe ya cha. Paya kho ni re akha ma ten ke yu sai po yue ji le. Paya ten gu jo zo ni re akha ma ten le gan bi ro ma paya le gu mi ya swa lai do du pi po yue ji le. Paya ten gu zaka piyo ni re akha miyo ri shi ba le me. Paya ten gu dhri pe ni re akha miyo ri shi ba le me. Tamalone pata biro ma, tiya tatare ma, senza mire aham yori. Tamalone pata biro ma, tiya tatare ma, tui ko mire akham yori ma, tiya, kayyuma saipene jo bawa baane. Payaya achangu la piore akakarai, payaya achangu tinchare akakarai ma, tin jo bawa baane. Nongere dapalau ka, oh, makuitain, badan yuwa ma,
ကျွန်တော်ရဲ့ဒီចောင်းသားပေါ့เนาะအမှုတော်ဆောင်ပေါ့တော့သူကအဲ့ဒီဘက်မှာတရွာဝင်တရွာထွက်သူဝေစာဝေပြီးတော့မှဧဝံဂေလိလိုက်ဟောနေတာဖြစ်တယ်အဲ့ဒီနေရာကနေသူကျွန်တော်ကိုဖုန်းဆက်တယ်ဆရာအားတဲ့ကျွန်တော်ဝမ်းတာလွန်းလို့ကျွန်တော်ဆရာကိုဖုန်းခေါ်တာတဲ့ပြောလို့ဘာလဲလို့အခုကျွန်တော်မကွေးတိုင်းပဒန်းရွာပဒန်းမြို့ပေါ့เนาะပဒန်းမြို့ကိုကျွန်တော်ရောက်နေတယ်တဲ့ไอ้ပြောလို့ဆရာအတီးပွင့်တစ်ခုဒီမှာတွေ့လို့တဲ့ကျွန်တော်ကငါတခါမှမရောက်ဘူးလို့အဲ့ဗဒန်းရွာဆိုကြာတော့ကြာဘူးတဲ့တခါမှမရောက်ဘူးလို့ဟုတ်တယ်ဆရာတဲ့လွန်ခဲ့တဲ့နှစ်အစိတ်လောက်တုန်းကဆရာရဲ့တရားဟောချက်အဲ့ဒီတုန်းကလွန်ခဲ့တဲ့နှစ်အစိတ်လောက်တုန်းကကျွန်တော်တို့ဒီ CD တို့ VCD တို့ဘာမှမပေါ်သေးဘူးအဲ့တုန်းကက်ဆက်ပဲကက်ဆက်အခွေနဲ့ကျွန်တော်တရားဟောချက်အသက်လန်းသစ်ဆိုတဲ့တရားဟောချက်တစ်ခွေကျွန်တော်ထုတ်တယ်အဲ့ဒီကက်ဆက်ခွေနဲ့တရားဟောချက်တစ်ခွေဆရာတယောက်ကဖွင့်ပြတာကိုနားထောင်ပြီးတော့မှပြောင်းလဲသွားတဲ့အမျိုးသမီးနဲ့ကျွန်တော်အခုတွေ့နေတယ်တဲ့အဲ့ဒီအမျိုးသမီးကလည်းပြောတယ်တဲ့ဆရာနာမည်ကောင်းကောင်းပြောပြတယ်တဲ့လူချင်းတော့တခါမှမတွေ့ဘူးလို့ပြောတယ်တဲ့အဲ့တော့ကျွန်တော်ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်လူမဟုတ်ဘဲနဲ့ကက်ဆက်ခွေလေးတစ်ခွေကလည်းတင့်ကိုစကားပြောနေပါလိမ့်မယ်လူမဟုတ်ဘဲနဲ့ဝေစာလေးတစ်ဆောင်ကလည်းတင့်ကိုစကားပြောနေပါလိမ့်မယ်တင့်ကိုလမ်းပြနေပါလိမ့်မယ်တင့်ကိုတမလွန်နဲ့ပတ်သက်ပြီးတော့မှကဲတင်ရှင်ရှိတဲ့အကြောင်းတွေကိုသတိပေးနေပါလိမ့်မယ်နှိုးစော်ပေးနေပါလိမ့်မယ်ဒါကြောင့်ကျွန်တော်ရောက်တိုင်းရတတာထဲမှာဟောခေါ်နေတဲ့အခါမျိုးမှာထူဖို့တင်အစဉ်တင်ရှိပါတတိပေးနေတဲ့အခါမျိုးမှာတင်တတိထားမိဖို့တင်ရဲ့အတ္တကိုတင်ဂယူဆိုင်လိုက်ပါတမလွန်နဲ့ပတ်သက်ပြီးတော့မှတင်မရေရာသေးဘူးမသေးကြသေးဘူးဆိုလို့ရှိရင်ဘယ်သွားလို့သွားရမှမသိဘူးဖြစ်နေတယ်ဆိုလို့ရှိရင်ဒီကနေ့ညတင်ကိုဘုရားစကားပြောပါလိမ့်မယ်ဘယ်သူမှပျက်စီးခြင်းကိုဘုရားကမရောက်စေခြင်းဘူးအားလုံးကိုဘုရားကနှမျောတယ်အားလုံးကိုကယ်တင်ရှင်ယေရှုကြီးခံစားစေချင်တာဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာဘယ်မှာရှိတယ်လဲဆိုတဲ့မေးခွန်းကလမ်းပြနေရဲ့သားနဲ့လမ်းပြကျဲရှိရဲ့သားနဲ့ဘယ်မှာရှိတယ်လဲဆိုတဲ့မေးခွန်းကမထီမဲ့မြင်ပြုတ်တဲ့လမ်းမှာရှောက်နေသလားဆိုတာကိုကိုယ့်ရဲ့အသက်တာကိုစင်ကျင်နှလုံးသွင်းစေချင်ပါတယ်။အဲ့ဒီလိုမထီမဲ့မြင်ပြုတ်ခြင်းရဲ့အခန့်တ်ရှိတဲ့အတွက်ကြောင့်ဒီမာကုပညာရှိတွေကဟာဘသူကိုသွားမေးတယ်လဲဆိုလို့ရှိရင်အဲ့ဒီဟေရုရှိတဲ့နန်းတော်မှာသူတို့သွားရှာတယ်ထိုစကားကိုကြားရင်ဟေရုမင်းကြီးသည်ဂျေရုဆလင်မြို့သူမြို့သားအပေါင်းတို့နဲ့တကွစိတ်ပူပန်ခြင်းသို့ရောက်သဖြင့်ယေဘရောဟိအကြီးတို့နဲ့လူတို့တွင်ကြံပြုတ်เสียရှစ်သမျှတို့ကိုစုဝေးစေ၍ခရစ်တော်ကိုအဘယ်ရမှာဖွားမြင်ကြလိမ့်ညီနီဟူမေးမြန်းတော်မူ၏တဲ့ဟာအဲ့တော့မထင်မဲ့မြင်ပြုတ်တဲ့လမ်းမှာရှောက်ရင်းရှောက်ရင်းကနေစိတ်အထင်နဲ့ဒီလမ်းကတော့မှတ်မဲ့ထင်တယ်ဒါကတော့မှတ်မဲ့ထင်တယ်ဆိုတဲ့လမ်းမျိုးကိုလူကရှောက်သွားတတ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မာကုပညာရှိတွေကသူတို့စိတ်အထင်နဲ့ဩမင်းလောင်းပေါ်ပြီဆိုတော့ရှင်ဘရင်ပေါ်ပြီဆိုတော့ရှင်ဘရင်ဆိုတာရွှေလင်ပန်းနဲ့အချင်းစီရမှာပဲဒါကြောင့်ရွှေနန်းတော်မှာပဲရှိမယ်ဆိုပြီးတော့မှဟေရုရှိတဲ့နန်းတော်မှာသွားရှာတယ်အဲ့ဒီမင်းလောင်းပေါ်တဲ့အကြောင်းကိုဟေရုလည်းသိသွားတယ်ကြားသွားတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်တခါတည်းမှာကျွန်တော်တို့ရောက်တိုင်းရဲ့တတ်တာတည်းမှာစိတ်အထင်နဲ့เนาะစိတ်အထင်နဲ့များတင့်ရဲ့ဘဝအတ္တခရီးကိုတင်လျှောက်နေသလားစိတ်အထင်နဲ့များတင်သည်တမလွန်နဲ့ပတ်သက်ပြီးတော့မှရနိုင်ပါတယ်ရချင်းရမှာပါရကောင်းရနိုင်ပါတယ်စူးစမ်းရင်တော့ဖျားဖြစ်မယ်လို့ပြောတာပဲလေဆိုတာမျိုးနဲ့တင်ရဲ့အသက်တာမလုံတော့ဘူးတမလွန်နဲ့ပတ်သက်ပြီးတော့မှမြေဆန်းခရမ်းပြိုးလို့ကျွန်တော်မရဘူးတမလွန်နဲ့ပတ်သက်ပြီးတော့မှတင်သည်တိတိကျကျကိုတိုင်ကိုပိုင်သိထားတော်သူဖြစ်ဖို့ရအရေးကြီးပါတယ်အဖေရထားတော်သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ဒီကနေ့လောကကိုကြွလာတဲ့သခင်ယေရှုခရစ်တော်ဘုရားက
ติจ่าတဲ့အာမခံချက်ကိုပေးတဲ့ဘုရားဖြစ်တယ်။ငါကိုယုံကြည်တော်သူသည်ထာဝရတက်ကိုရယူ။ငါကိုယုံကြည်တော်သူသည်အပြည့်စည်ရင်ခြင်းကိုမခံရ။သို့သောကျွန်တော်ဖတ်သွားတဲ့ကျမ်းစာလေးထိုသခင်အားဖြင့်အပြည့်ငရဲမှာကဲချွတ်တော်မူခြင်းတို့ရောက်မည်ဟုသာ၍မျှော်လင့်စရာရှိ။တိကျတဲ့အာမခံချက်နဲ့ဒီကနေ့ကျွန်တော်တို့ကိုခေါ်ဖိတ်နေတဲ့ဘုရားဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေ တင်ရတတ်တာထဲမှာတမလွန်နဲ့ပတ်သက်ပြီးတော့မှတင်စိတ်အထင်နဲ့စံတော်ဝါဝါနဲ့ရာနိုးနဲ့များရှောက်နေမယ်ဆိုရင်ဒီကနေ့ညကျွန်တော်အားပေးခြင်းနဲ့တိကျတဲ့အဖြေတိကျတဲ့သတင်းစကားသခင်ယေရှုခရစ်တော်ရှိမှာရှိပါတယ်။ဂျေရုဆလင်မှာမာကုပညာရှိတွေကရှာတယ်မတွေ့ရအောင် ကက်တင်ရှင်ကိုမတွေ့ရအောင်အဲ့တော့ဂျေရုဆလင်ဆိုတာဘာသာရေးထွန်းကားတဲ့မြို့တော်လေဘာသာတရားတွေမှာကက်တင်ရှင်မရှိဘူးဘာသာတရားဆိုတာသောသောကပြောသလိုပဲကျင့်နိုင်ရင်စံမကျင့်နိုင်ရင်ခံအဲ့ဒါကဘာသာတရားပဲလုံနိုင်ရင်ရမယ်မလုံနိုင်ရင်မရဘူးဘာသာတရားဆိုတာကျွန်တော်တို့ကိုခိုင်းနေတာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရအဲ့တော့အဲ့ဒီဂျေရုဆလင်မြို့နဲ့၅မိုင်လောက်ပဲဝေးတဲ့ ဘယ်လင်းဆိုတဲ့စီတီအော့ဖ်ရက်မုံမြို့တော်ဆိုတဲ့အဲဒီဘယ်လင်မှာကက်တင်ရှင်ပေါ်ထွန်းနေဆိုတာကျွန်တော်တို့တွေ့ရပါတယ်။တခါတည်းမှာကျွန်တော်တို့ကဂျေရုဆလင်လောက်မှာပဲမွေးဖွားမလားဂျေရုဆလင်လောက်မှာပဲပေါ်ထွန်းမလားဆိုတဲ့ဘာသာရေးအတွေးခေါ်နေပဲဒီကနေ့ကျွန်တော်တို့ရှာနေတာမျိုးတွေရှိပါတယ်။ဘာသာတရားတွေမှာပဲကက်တင်ရှင်ဘာသာတရားတွေမှာပဲတမလို့မှာလွတ်နိုင်မလားဘာသာတရားတွေမှ
ုင်ကအဲ့ဒီဘာသာတရားထက်ကြော်လွန်ပြီးတော့မှလူကိုစိတ်ဝင်စားပြီးလူကိုကယ်တဲ့ကယ်တင်ရှင်ယေရှုခရစ်တော်ရှိမှာပဲစစ်မှန်တဲ့အဖြစ်ရှိပါတယ်။ဒါကြောင့်တမန်ကျမ်းစာကဘာပြောလဲဆိုလို့ရှိရင်သွားလျာ၌ထာဝရဘုရားမျက်မှောက်ပြုလို့ကိုတော်ကိုကိုးစားလို့တို့ပြုလျင်သင်ဤလမ်းခီးကိုပဲ့ပြင်တော်မူမည်။ဖခင်ကကျွန်တော်ရဲ့လမ်းခီးကိုပဲ့ပြင်ပေးမယ်ဖခင်။တိတိကျကျပိုင်ပိုင်နိုင်နိုင်လမ်းညွှန်ချက်ပေးမယ်ဖခင်။ဘယ်လမ်းလျှောက်ရမလဲဆိုတာကိုဒီကနေ့အာမခံချက်ပေးတယ်ဖခင်ဖြစ်တယ်။ဒါကြောင့်32ခုမြောက်သောစာလံအပိုင်းငယ်8မှာသင်ကိုငါတွင်တင်မည်။သင်ကိုငါပြညွှန်မည်။သင်ကိုငါကြည့်ရှုပြုစုမည်။ဉာဏ်ပညာမဲ့သောမြင်လာကဲ့သို့မဖြစ်နဲ့။ဒီကနေ့ကျွန်တော်တည်းဆိုဒီမှာလဲကျွန်တော်ဒီအကြောင်းအရာလေးကိုပြောပြပါတယ်။မြင်းဆိုတာလှင်မြန်တဲ့တတ္တဝါဖြစ်တယ်။ဒါကြောင့်ဇက်ခွန်တာရတယ်၊ကြိုထိန်တာရတယ်၊ဆွဲထားရတယ်။မဆွဲမြမဆွဲရင်မြင်းကဘာဖြစ်လဲဆိုရင်လှင်လင်းမြန်မြန်ဒုံဆိုင်ပြီးပြည့်တတ်တယ်။အဲ့တော့လောကမှာအသက်ရှင်နေကျွန်တော်တို့ကလည်းအဲ့ဒီတိုင်းပဲကိုယ်စိတ်ချရှိတဲ့အတိုင်းလှုပ်ပလိုက်တယ်။ကိုယ်စိတ်ထင်တဲ့အတိုင်းပဲလှုပ်ပလိုက်တယ်။ဟာငါမြင်းငါဆိုင်စကိုင်းရောက်ရောက်ငါလေငါထိုးပကိုးရောက်ရောက်ဆိုတဲ့အတ္တမျိုးနဲ့ကျွန်တော်တို့ကအသက်ရှင်နေတဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ညံဆန်တဲ့မြင်းအတ္တမျိုးနဲ့လေဘုရားအသက်မရှင်စေခြင်းဘူးလားဆိုတာနှေးကွေးတဲ့တရားဖြစ်ရတယ်တခင်ကဖင်တော်တွန်းပေးရတယ်အင်မတန်မှနှေးကွေးနေတာဖြစ်တယ်အဲ့တော့ဘုရားကမြန်တာလည်းမကြိုက်ဘူးနှေးတာလည်းမကြိုက်ဘူးဘုရားကဘာပဲကြိုက်လဲဆိုရင်သူ့ရဲ့ညွန်ပြမှုနဲ့သူ့ရဲ့ကြည့်ရှုပြုစုမှုနဲ့သူ့ရဲ့တွင်တင်မှုတည်းမှာပဲအသက်ရှင်တာကိုကြိုက်တဲ့ဘုရားဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်ရောက်တိုင်းရဲ့အတ္တထဲမှာကျွန်တော်တို့ရဲ့ဘဝအတ္တလမ်းခရီးကိုရှောက်လန်းတဲ့အခါမှာတင်းဒီစိတ်အထင်နဲ့မရှောက်လန်းပါနဲ့စိတ်အထင်နဲ့ရှောက်လန်းနေခြင်းကကျွန်တော်တို့ရောက်တိုင်းရဲ့အတ္တထဲမှာမှားယွင်းတဲ့လမ်းကိုရွေးတာနဲ့အတူတူပဲဖြစ်ပါလိမ့်မယ်နော်တစ်ခါတည်းမှာကျွန်တော်တို့အုံတော့နဲ့ကောင်းတယ်မကောင်းဘူးကောင်းတယ်မကောင်းဘူးအဲ့ဒီကောင်းတယ်မကောင်းဘူးကောင်းတယ်မကောင်းဘူးဆိုတာကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးကိုစားတဲ့အချိန်ကတည်းရလာတာလေ။ရိုးရိုးလေးပဲ။အဲဒီကောင်းမကောင်းတီကျွမ်းရင်အပင်ကိုဖျားကမစားရစားတော့နေမှာဧကံမှန်တေးမယ်။ဒီပင်ရဲ့အသီးကိုစားလိုက်အစင်းလဲလှမယ်။ပညာလဲတိုးပွားမယ်ဆိုတော့မက်လုံးကိုပေးတာကဘာတူလဲ။စာတန်ဖြစ်တယ်။ဖျားကမစားခိုင်းဘူးစာတန်ကစားခိုင်းတယ်။လူကဖျားစကားတဲ့
Saran Zagago, Juichelide. Sado Nima, Egan Mante Melu Pure, Eri Apingo, Sadangale Melone Pilago, Nette Puedo Apim Chetigo, Mema di Miele, Jubiro Masare, do ye can bully to it. Kepalo Suale, Sayan Te Melu Pure Hago, Nette Puedo Apim Chetis Rabu Mienware. สลิดตอกชินดีจ้ํามายีกูซูวาสว่าถีไก่เสียบาเลยไอ้จ่อญาตุ้ยบูเด้เนาะสิกเรบูมาเลยยีดาเด้มะตีมาซูโลป่งหนองมาบาดีเด้เลยเฮาเรามาล่ะแคนเซอร์ဖြစ်တယ်ป่งหนองบาดีเด้สลิดตอกโลจ้ํามาวาผิวอหละโตเด้ဆိုတာရှိလားရှိဘူးမရှိဘူးเป็นชูโลปอบี้ช้อลาเรปอบี้ล่าลาเรปอบี้ญานเนี่ยป่วนลาเรปอบี้ซีบัวตัดลาเรဆိုတာဟောရှိလားရှိပါဘူးရှိဘူးလေสไลด์တို့ဘိန်းတို့အရက်တို့မူရစေဝါတို့စိတ်ကြွာစေပြားတို့နှစ်သက်ဆရာကောင်းလားကောင်းပါဘူးကျွန်တော်တစ်ခေါက်ကအသက် 18 နှစ်အရွယ်လောက်ရှိတဲ့ကလေးသားလေးဆုံးသွားလို့သွားတကြိုးတယ်တို့အမေကညည့်ကြားပြီးတော့ပြောတယ်ဒါကြောင့်ကျွန်တော်လည်းမိတယ်ဘာယောဂာနဲ့ဆုံးလဲဆိုတော့ ยอกาတော့မရှိဘူးဆရာရဲ့တဲ့ဒီနေ့မနေ့ဖဲတဲ့အဲ့ရထပြီးတော့မှာတဲ့တော့အဲ့သူကုတ်ကပ်ပြီးတော့မှာအိုးခေါင်ဘိုးပေါ်တက်သွားတာတဲ့အဲ့ဒီခေါင်ဘိုးပေါ်ကလည်းလက်တက်ပြီးဟောတဲ့အဲ့ဒီခေါင်ဘိုးပေါ်ကဒီပြီးတော့မှာဝေးဆိုပြီးတော့မှာတဲ့ရေပြင်ထဲမှာဒိုင်မန်ထိုးပြီးဆင်းတယ်ခေါင်ဘိုးပေါ်ကအောက်ရောက်တော့အသက်မရှိတော့ဘူးတေးသွားပြီအဲ့ဒီကလေးကျွန်တော်သွားတကြုပ်ဘ
နှစ်သက်ဆရာကောင်းလားမကောင်းဘူးလေနှစ်သက်ဆရာမကောင်းတဲ့အရာကိုနှစ်သက်ဆွဲလန်းနေရင်အဲ့ဒါဘာလို့လက်ချက်လဲစာတန်လက်ချက်အဲ့ဒါဟုတ်သိရမယ်အဲ့ဒါသိရမယ်ဒါကြောင့်နှစ်သက်ဆရာမကောင်းတဲ့အရာတွေကိုဆွဲလန်းနေရင်ဒီလူဒီဘာလို့ထောင်ချောက်ထဲမှာရှိနေပြီလဲစာတန်ရဲ့ထောင်ချောက်ထဲမှာရှိနေပြီ ဒါကြောင့်အေးဝါကနှစ်သက်ဖွယ်တော့အပင်ဖြစ်တယ်ဆိုတာကိုမိမသည်မြင်လျင်အဲ့ဒီအသီးကိုယူပြီးတော့မှစားတယ်မိမိခင်ပွန်းကလည်းကျွေးတယ်အဲ့ဒီချိန်ကစပြီးလူကအဖြစ်တရားထဲမှာကြာရောက်သွားတယ်အဲ့ဒီချိန်ကစပြီးတော့မှကောင်းမကောင်းသိတဲ့ညံနေရမယ်မရလားဟုတ်လားရလားရလာတယ်ဒါကြောင့်ဖခင်ကအဲ့ဒီကောင်းမကောင်းသိကျွမ်းတဲ့ညံကိုအမိမပြုတ်နဲ့လို့ပြောတာဖြစ်တယ် အမိမပြုတ်နဲ့။တွားလေရရာနိုင်ထာရဖျားကိုမျက်မှောက်ပြုလို့တဲ့။တယောက်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရတတ်တာထဲမှာကောင်းသလားမကောင်းဘူးလားလှုပ်ရင်ကောင်းလားမလှုပ်ရင်ကောင်းသလားဆိုတဲ့အဲ့ဒီစိတ်แท้ကတွေလာတဲ့စိတ်แท้ကပေါ်လာတဲ့အရာတွေစိတ်အထင်နဲ့ရှောက်နေမဲ့လမ်းတွေထဲမှာသင်ဆက်မလျှောက်ဘဲနဲ့ဖျားတိတိကြကြပြတဲ့လမ်းကိုပဲ ဒီကနေ့ကျွန်တော်တို့ရွေးချယ်ပြီးတော့မှရှောက်တော်သူတွေဖြစ်ဖို့အရေးကြီးပါဒါကြောင့်ဒီနှစ်ခရစ်မတ်ကမှန်ကန်တဲ့လမ်းဖျားပြတဲ့လမ်းတမန်တရားလမ်းကိုသင်ရသွားတော်သူဖြစ်ဖို့ဒီကနေ့ကျွန်တော်တို့ရောက်တိုင်းရတတ်တာကိုကျွန်တော်တို့ပြင်ဆင်ကြရအောင်နောက်လမ်းတစ်ခုကတော့ဟေရုကတိသတင်းစကားကိုသူကြားသိသွားတယ်အဲ့ဒီလိုသူကြားသိသွားတဲ့အခါမှာနော် စိတ်ပူပန်နေတဲ့။ဟောထိုစကားကိုကြားရင်ဟေရုမင်းကြီးဒီဂျေရုဆလင်မြို့သူမြို့သားအပေါင်းတို့နဲ့တကွစိတ်ပူပန်ခြင်းတို့ရောက်သဖြင့်ယေဘရဟိတေကျမ်းပြူစရာတွေကိုစုဝေးပြီးတော့မှအဲ့ဒီခရစ်တော်ကိုဘယ်ရက်မှာဖွားမြင်တယ်လဲဆိုပြီးတော့မှမေးမြန်းနေတဲ့။အဲ့ဒီပရောဖက်တွေကတော့ဒါနော်ပရောဖက်ဖြူချက်ရှိပါတယ်။အိုးယူရာပြည်ဘက်လင်မြို့အစိုးရတော်ယူရာမြို့တော်တွင် တင်သည်မြို့ငယ်မြို့ယုံမဟုတ်အကြောင်းမူကားငါ၏လူစုဣသရေလအမျိုးကိုအုပ်ဆိုးရသောသခင်သည်တင်၏အထဲမှာပေါ်ထွန်းလက်တန့်ဟုကျမ်းလာရှိပါ၏ထို့ကြောင့်ယူရာပြည်ဘက်လင်မြို့၌ခရစ်တော်ကိုဖွားမြင်ရပါမည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ၏ကျမ်းစာထဲမှာပါတဲ့ပရောဖက်ပြုချက်ကိုဖော်ပြတယ်
ပင်ရမမွေးမယ်ဘလို့မွေးမယ်ဆိုတာကိုလည်းဟေရုမင်းကြီးကိုဖော်ပြတယ်အဲ့ဒီအခါမှာဟေရုမင်းကြီးကအငယ်ရှစ်မှာကျွန်တော်တို့ကြည့်ရင်တင်တို့တွားရွေထိုးသူငယ်ကိုကြိုးစားရွေရှာကြပါတွေ့လျင်ငါထံသို့ပြန်လာ၍ငါလဲထိုးသူငယ်ကိုဖူးတွေ့ပူဇော်ရအောင်ကြားပြောကြပါဟုမှတ်ထားတော်မူလျက်ဘက်လင်မြို့သို့ဆေလွတ်လေ၏အဲ့မှာဟေရုက သူတိရကြကြကြတိတွားပြီးတဲ့အခါမှာတော့သူကမာကုပညာရှိတွေကိုဗာပြောလဲဆိုလို့ရှိရင်စူးစမ်းပြီးရှာပါရှာလို့တွေ့ရင်ငါ့ကိုပြန်လာပြောတော့ငါလဲဖူးတွေ့ပူဇော်ခြင်းနဲ့ဟေရုကသူ့ရှိကိုပြန်လာဖို့ရန်အတွက်ငါထံသို့ပြန်လာ၍အမှန်ဆိုရင်ဟေရုကကိုးကွယ်ခြင်းတာ ဖို့တွေ့ပူဇော်ခြင်းတာအားကိုးခြင်းတာမဟုတ်ဘူးနောက်ပိုင်းမှာကျွန်တော်တို့ကြည့်တဲ့အခါမှာမာကုပညာရှိတွေကနော်အဲ့ဒီလမ်းကိုပြန်မသွားတော့ဘူးဟေရုပြန်ခေါ်တဲ့လမ်းကိုမသွားတော့ဘဲနဲ့အခြားသောလမ်းကတွေပဲသူတို့ပြန်သွားတဲ့အခါမှာမာကုပညာရှိတွေငါ့ကိုဘတ်သွားပြီမာကုပညာရှိတွေငါ့ကိုလိန်သွားပြီဆိုတာကိုသိသွားတဲ့အခါမှာနှစ်နှစ်အောင်နော် ဒီအငယ်၁၆ကိုကျွန်တော်တို့ကြည့်တဲ့အခါမှာနော်မာကုပညာဆော်ရီမာကုပညာရှိတို့ဒီလက်ပြားစီကိုတည်လျင်ပြင်းစွာအမျက်ထက်၍လူကိုဆယ်လွတ်သဖြင့်မာကုပညာရှိတို့၌စေစေမေးမြန်းပြီးတော့ကြယ်ဤအချိန်ကာလကိုထောက်၍ဘက်လင်မြို့မှာစသောကျေးလက်ရှိသမျှတို့၌နှစ်နှစ်အရွယ်မှာစား၍ထိုအရွယ်အောက်ရောက်တော့သူငယ်ယောက်ျားအပေါင်းတို့ကိုတတ်စေ၏ ဖို့တွေ့ပူဇော်ခြင်းလို့ပြောတဲ့စကားကကိုးကွယ်ခြင်းတာမဟုတ်ဘူးတွေ့ရင်တတ်ဖို့ပြတယ်အဲ့တော့ကဲတင်ရှင်ကိုတတ်ဖို့ရန်အတွက်အကျံစီကဘုသူရှိမှရှိလဲဆိုရင်စာတန်ရှိမှရှိတယ်ဒါကြောင့်ဟေရုမင်းကနော်ဟေရုမင်းက တွေ့ရင်ငါထံကိုပြန်လာပါလို့ပြောနေခြင်းကတနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒါစာတန်ထံကိုပြန်လာတဲ့လမ်းပဲစာတန်ထံကိုပြန်လာတဲ့လမ်းပဲနော်ဒါကြောင့်ကျွန်တော်တို့တမန်ကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာစာတန်ဒီလင်းသောကောင်းကင်တမန်ကဲ့သို့အယောင်ဆောင်တယ်လို့ပြောတယ်အဲ့ဒါဆိုလိုချင်တာကဘာလဲဆိုလို့ရှိရင်အကောင်းတကအကောင်းဆုံးဆိုလို့အမှန်တကအမှန်ဆုံးဆိုတာတွေကိုစာတန်ကပြနိုင်တယ
ကိုနားလည်ဖို့လိုလဲဆိုလို့ရှိရင် good ဆိုတဲ့ကောင်းတဲ့တရားကိုနားလည်ဖို့လိုတယ် right ဆိုတဲ့အမှန်တရားဆိုတာရှိတယ် truth ဆိုတဲ့တမာတရားရှိတယ်အဲ့ဒီတရား၃မျိုးရှိတယ် good ရဲ့ right ရဲ့ true ရဲ့လူတော်တော်များများက good ဆိုတဲ့ကောင်းတဲ့တရားကိုကြိုက်တယ်ငါအကောင်းဆုံးလုပ်တယ်ငါအကောင်းဆုံးလုပ်တယ်ငါမကောင်းတာဘာမှမလုပ်ဘူးငါအကောင်းဆုံးလုပ်တယ်ဆိုတဲ့အဲ့ဒီ good ဆိုတဲ့ကောင်းတဲ့တရားလောက်နေပဲကျင့်နေတဲ့လူတွေရှိတယ်တချို့ကငါတို့ကတော့အမှန်တရားဘက်မှာပဲယက်တည်တယ်ငါတို့ကတော့အမှန်တရားဘက်တော်သားတွေပဲငါတို့က right ပဲငါလုပ်တာမှန်တယ်ငါပြောတာမှန်တယ်အဲ့ဒီအမှန်တရားလောက်နေပဲကျင့်နေတဲ့လူတွေရှိတယ်တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာကောင်းတာလုပ်လို့ဒုက္ခရောက်သွားတဲ့သူတွေရှိတယ်ကောင်းတာလုပ်လို့မှန်တာလုပ်လို့ယာရုပြုတ်သွားတဲ့သူတွေရှိတယ်ရှောလူလေဟုတ်ရောမလားဒါကြောင့်ဖရာသခင်ကကောင်းတာလုပ်တာလည်းမကြိုက်ဘူးမှန်တာလုပ်တာလည်းမကြိုက်ဘူးဖရာကဘာပဲကြိုက်လဲဆိုရင် the truth ဆိုတဲ့တမာတရားအတိုင်းအသက်ရှင်တာကိုကြိုက်တယ်ဖရာပြည့်ဒါကြောင့်ဟောပိလက်မင်းနဲ့တွေ့တဲ့အခါမှာသခင်ယေရှုကဘာပြောလဲဆိုလို့ရှိရင်မင်းကြီးမေးသည့်အတိုင်းပဲတဲ့ငါတမာတရားဘက်မှာတသက်ခံဖို့ရန်အတွက်ငါမွေးဖွားလာတာလို့ရဲရဲဝံ့ဝံ့ပြောတယ်ဒါကြောင့်ယေရှုကတမာတရားပဲဒါကြောင့်ဒီသခင်ယေရှုကိုယ်တိုင်ကတမာတရားဖြစ်တဲ့အတွက်ကြောင့်ဖခင်ကိုကိုးကွယ်တဲ့သူတွေကနံဝိညာဉ်နဲ့၎င်းသစ္စာဆိုတဲ့ the truth ဆိုတဲ့တမာတရားနဲ့၎င်းကိုးကွယ်ရမယ်လို့ဖခင်ကပြောခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရဒါကြောင့်ကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်
Sadan tango pian la rella. Heroga core, nasigo pian la. Digane, then sadan pian core lango miatuanidla. Payamanita de lam. Payabono matin shari lam. A mandiana duare lam. A gongzo attaching mesu de laniga, biomesu in da sadan, sadan, tongjo lani vidari aluma.พยายามโลจินาก็ตะลั้นได้เว้ยสิเดไอ้ตะลั้นเนี่ยก็ตมะเตียเว้ยဖြစ်တယ်ตาจังวันเวย์လို့တော့မပြောဘူးonlyเวย์လို့ပြောတာလေတလန်းတည်းရှိတယ်ယေရှုကတလန်းတည်းပဲရှိတယ်အဲ့ဒီတလန်းတည်းသောလမ်းကတမะเตียလမ်းပဲဖြစ်တယ်ဒါကြောင့်စာတန်ပြန်ခေါ်နေတဲ့လမ်းนี่ဒီကနေ့ကျွန်တော်နားလဲသဘောပေါက်ဖို့အရေးကြီးတယ်ကျွန်တော်ဒီမလာခင်ရန်ကုန်မှာ นัญญาหลอกนี่တော့ปาตุ่ยอ่ะเลยဆိုလို့ရှင်ဒီစမတရက်နေပဲရှိသေးတယ်လीကာရစီနီဆိုနေတဲ့အဖွဲ့တွေရှိတော့ကျွန်တော်သွားကြည့်တယ်ဘယ်အတင်းတော်ကလည်းဘသူတွေလဲဆိုတော့ခရိယံပုံတော်မှမပေါ့ဘူးเนาะခရိယံပုံတော်မှမပေါ့ဘူးတွေးတယ်ဂီတာလေးကောက်ယူပြီးတော့ပါလीပတ်စံမပေးမချင်မသွားဘူးအိမ်ပေါင်းစိတ်လိုက်တဲ့ချင်းဆိုနေတာ Christmas တချင်တော့ဘယ်လိုလုပ်တင်တာလဲတော့မပြောတတ်ဘူးဟာအဲ့ဒါမျိုးတွေရှိတယ်ခရစ်စမတ်နဲ့နှစ်တကူအတွက်အထူးလျှော့စေးအကောင်းစားအရက်တွေရပြီခရစ်စမတ်အတွက်ကြိုးစုံနေတဲ့ဟာတွေကောင်းပါတယ်ဒါပေမဲ့တခါတည်းမှာစာတန်ထံကိုပြန်လာတဲ့လမ်းနဲ့ကြိုးစုံနေတာတွေရှိတတ်တယ်လေ สาดั้นอไจจูโซနေတဲ့လူတွေအများကြီးရှိတယ်လေဒါကြောင့်ဟေရုတ်ကငါလဲဖူးတွေ့ခြင်းနဲ့တော့တဲ့တွေ့ရင်ငါ့ကိုပြန်လာပြောပါတော့တဲ့ဒါပေမဲ့အတွင်းနှလုံးသားတွေကတော့ဗာလဲတတ်ဖို့တတ်ဖို့ဟောဒါကြောင့်တခါတည်းမှာကျွန်တော်တို့ရောက်တိုင်းရဲ့အသက်တာတွေမှာကျွန်တော်တို့အလိန်ခံနေရတဲ့အရာမျိုးတွေကျွန်တော်တို့ရှိတတ်တယ်ဟောအဲ့ဒါဗမာစကားနဲ့ပြောမယ်ဆိုရင်တော့ဗဇက်ကဖယားဖယား လက်ကကာယကာယဆိုတဲ့ဟာမျိုးပဲဒါဟေရုတ်မှာတွေ့ရတယ်လေဟောတော့မလားအာဖူးတွေ့ခြင်းနဲ့ငါပူဇော်ခြင်းနဲ့အာငါလက်ရှိခိုးခြင်းနဲ့ဒါပေမဲ့အတွင်းထဲကတော့တတ်ဖို့လာပါစေလိုင်းတတ်ပြမယ်ဆိုတဲ့ဟာမျိုးဖြစ်တယ်ဒါကြောင့်အဲ့ဒီလိုကိုယ်ွယ်မှုမျိုးများကျွန်တော်တို့ဖြစ်နေသလားအဲ့ဒီလမ်းမှာရှောက်နေသောသူများဖြစ်သလားဆိုတာဒီကနေ့ညကျွန်တော်တို့ကိုကျွန်တော်တို့ပြန်ပြီးဆန်းစစ်
จ้าพี่รอมาทัลลาร์เรียกข้ามาเสพีนัยมีอย่างนั้นตัวเจดีตัวรู้เสียกับตัวตะเพียงตรงเอรอเสียอย่าพอดูยาวยี่ตีเลียนนี่อีอ๋อไอ้ลัมพียาเรียเจ้ากูเปลี่ยนมันมีมั้ยล่ะเปลี่ยนมันลาบีไอ้มาลัมพียาเรียเจ้ากูเปลี่ยนมันลาบีพยายามกับเราสิ่งสิ่งเดียวไปสิอสานี่ก็ลัมพียาเนี่ยล่ะเลยอสานี่ก็ลัมพียาเนี่ยฮะกู ใส่กูใส่ดันเนี่ยเว้ใส่อัฐเนี่ยเว้เอริลัมจานี่เนี่ยเจ้ากูมาที่แม่เมียนพิวบีโรบ้าไปยืนนั่นเราเรียกว่าเวนพิวบีโรบ้าชาเนี่ยด่าลีอามันส่วนสมบัติอย่างนี้น้องก้าวนะใส่นามเอส่วนนาสยามเฮลีแต่เมื่อพยาบาลเรามาใส่ไม่ได้บุใส่ชีเรพยาบาลเดียวที่แค่เนี่ยพยาบาลเดียวยังไงเด็ดที่พยาบาลติงกูใส่ชีเรสังเรื่องน้องไม่สวย ที่กันเนี่ยที่ติงกูที่ขันเนี่ยตรงที่กันเนี่ยที่ติงกูและกันบีโจโจเนี่ยตรงที่พยาก้าแต่จังติงเนี่ยตัดตาเรามาเฉยมันน้องเงี้ยเอริพยาสิโกเต็นลาบุเยจีเลยเอริพยาเนี่ยเต็นตุยตัวบุเยจีเลยแต่จังเอริเสียชีวิตที่ขันเนี่ยพยาก้าสับปีโรมาลัมพียาเนี่ยเลยเสียปีนั้นมีอย่างตัวเจดีตัวรู้เสียกับตัวตะเพียงตรงเอรอเสียอ่ะปอดูยาวยี่ตีเลี้ย เนี่ยอีเด้อเอริเจก้ายัสุยยัยาราเวตัวสุยยัยตัวยาราเวพยาธิเก่งโกรังก้าเลยคิดสักเกรงก้าลูรีกูลัมพียาเนี่ยพยาชิมเชดเลยโมเต็งในอาพิยลัมพียาเรียมีในอาพิยลัมพียาเรียพยาชิงก้าแต่มาองค์กาลากรีก้าอิตรีลาลูมิโอเรียยามาลาสตัวยามาลาสุราอเมริกันลัมพียาเนี่ยพยาพิเด้อ
Eri Payan Eve Asatwe, Mimi Yaya Lipian Lola. Eri Payan Eve Tin Chesapo Yejida. Eri Payaga Tingo Lanyon Page in the Payapiade. Lambia Page in the Payapiade. Eri Payago Yalogaro Timbe Doma Lamsomu. Hallelujah. Eri Payaya Lambia Mudema Tin, Shaolan Tuala Mesolution. Eri Landi Social Net Lambo. Aumiendo Lampede. ကျွဲဝါတော်လမ်းဖြစ်တယ်ဘုံချင်ရှားတော်လမ်းဖြစ်တယ်အဲ့ဒီလမ်းထဲမှာဖျားရှင်ကစိတ်ရှည်စွာနဲ့ဒီကနေ့တည်းတင်ကိုလမ်းပြနေတဲ့ဖျားရှင်ဖြစ်တယ်ဒါကြောင့်ငါတိုးတို့ဒီငါစကားတန်ကိုကြားရွေးငါနောက်ကိုလိုက်ရီထိုတိုးတို့ကိုငါတိငါလက်မအဘဲသူမြမနှုတ်မယူရဟာလေလုယာအဲ့ဒီလမ်းပြနေတဲ့ဖျားရဲ့ အတန်တော်ကိုတင်နာဆွန့်တက်ဖို့ရည်ကြီးပါတယ်အဲ့ဒီလမ်းပြရှင်ရဲ့လမ်းပြမှုထဲမှာတင်လျှောက်လမ်းသွားလာမယ်ဆိုရင်ဘယ်သူကမှတင်ကိုထိခိုက်လို့မရဘူးဘယ်သူကမှတင်ကိုနှောက်ယှက်လို့မရဘူးလုံခြုံစွာနဲ့အာမခံချက်အပြည့်နဲ့အဲ့ဒီဖျားကဒီကနေ့တင်ကိုလမ်းညွန်ပေးခြင်းနဲ့ဖျားဖြစ်တယ်ဟာလေလုယာအာမင်နောက်လမ်းတစ်ခုကတော့နော် အဲ့ဒီလမ်းလေးမပြောခင်စောစောတုန်းကဟာလေကျွန်တော်နည်းနည်းဆက်ပြီးတော့မှပြောခြင်းနဲ့ထိုကျဲကိုမြင်ပြန်တော့အခါအလွန်ဝမ်းမြောက်ဝမ်းသာခြင်းရှိ၍နော်အိမ်တို့ဝင်လေတော့တဲ့အဲ့ဒီကျဲရဲ့လမ်းပြမှုကိုမြင်တယ်မြင်တဲ့အခါမှာဝမ်းမြောက်ဝမ်းသာခြင်းဖြစ်ပြီးတော့မှအိမ်ကိုအိမ်ထဲကိုဝင်လိုက်တဲ့အခါမှာတော့တဲ့မမေရောမာရီနဲ့တကွာ သူငယ်တော်ကိုတွေ့မြင်လျင်အဲ့ဒီကျဲရဲ့လမ်းပြမှုအတိုင်းပဲယက်ဆိုရာနဲ့ယက်တယ်ဝင်းဆိုရာနဲ့ဝင်ပြီးကြည့်လိုက်တဲ့အခါမှာမွေးဖွားခြင်းကိုခံယူတဲ့သူငယ်တော်ယေရှုခရစ်တော်ကိုသူတို့နှစ်ဖူးတွေ့တွေ့သွားပြီဖြစ်တယ်အဲ့ဒီသခင်ယေရှုခရစ်တော်ရဲ့မွေးဖွားခြင်းကိုသူတို့တွေ့မြင်တဲ့အခါမှာတဲ့အဲ့ဒီမာကုပညာရှိတွေကပြတ်ဝစ်ကိုယ်ွယ်တွေ့ ပြတ်ဝက်ကိုယ်ွယ်တယ်ပြီးတဲ့အခါကျတော့မိမိတို့ဘန္တာဥစ္စာတို့ကိုဖွင့်ပြီးမှလောဘနှင့်မူရန်တီးဟူသောနန္တာမျိုးကို၎င်းရွှေကို၎င်းစက္ကပ်ပူဇော်ကြ၏တဲ့လက်ထဲမှာပါလာတဲ့ဥစ္စာဘန္တာတွေကိုအရင်ဦးဆုံးပြပြတလဲအလင်းအမြန်အရင်ဦးဆုံးပေးတာမျိုးလုပ်တယ်ဗျာလုပ်တဲ့သူတွေမဟုတ်ဘူး ပြတ်ဝက်ကိုယ်ွယ်ခြင်းကနံပါတ်တစ်ဖြစ်တယ်ဒီကနေ့လေဖျားရှင်ကလိုချင်တာကျွန်တော်တို့လက်ထဲကဥစ္စာဘန္နာထက်တင့်ရဲ့ကိုယ်ွယ်မှုကိုစိတ်ဝင်စားတဲ့ဖျားဖြစ်တယ်တင့်ရဲ့ပေးလူခြင်းတွေထက်တင့်ရဲ့ကိုယ်ွယ်ခြင်းကိုအားရနှက်တက်တဲ့ဖျားရှင်ဖြစ်တယ်ဒါကြောင့်မာကုပညာရှိတွေကတွေ့တာနဲ့တပြိုင်တည်းပဲသူတို့ပြတ်ဝက်ကိုယ်ွယ်တယ် အဲ့ဒီပြတ်ဝက်ကိုယ်ွယ်ပြီးတဲ့အခါကျမှပါလာတဲ့ဥစ္စာဘဏ္ဍာကိုဖွင့်ပြီးတော့မှလောဘန်ပြီးတယ်။မာကုပညာရှိတွေယူလာတဲ့ပစ္စည်းကလောဘန်ဆိုတာဖျားကိုပူဇော်ပတ်တာတဲ့ဖျားဖြစ်ခြင်းကိုပေါ်ပြတဲ့ဖျားနဲ့သက်ဆိုင်တဲ့ပူဇော်တကာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။လောဘန်ကပြီးရင်ဒုတိယတစ်ချက်က မူရန်ဒီဟူသောနန္တာမျိုးကို၎င်းမူရန်ဆိုတာကတော့လူတွေတည်တဲ့အခါမှာလူတွေကိုလိမ့်ကြံလိုက်တဲ့ပစ္စည်းဖြစ်တယ်အခုမွေးဖွားတဲ့သခင်ယေရှုခရစ်တော်ကဖျားဖြစ်တယ်ဆိုတာကိုတတ်တည်ထူတဲ့လောဘန်ကိုယူလာခြင်းဖြစ်တယ်အခုမွေးဖွားခြင်းကိုခံယူတဲ့သူငယ်တော်ယေရှုခရစ်တော်ကလူသားအားလုံးရဲ့အပြစ်တွေ လဝါကတိုင်ပေါ်မှာအသေးခံပြီးတော့မှအပြစ်ကြွေးကိုပေးဆက်မယ်ဆိုတဲ့အရာကိုတတ်တည်ထူတဲ့ပစ္စည်းဖြစ်တယ်။ပြီးရန်တဲ့ပြိုင်နေပဲနောက်ပစ္စည်းတစ်ခုကပါယူလာလဲဆိုလို့ရှိရင်ရွှေကို၎င်းလို့ပြောပါတယ်။ရွှေဆိုတာဘယင်ဖြစ်ခြင်းကိုဖော်ပြတဲ့အရာဖြစ်တယ်။ဘယင်တကာတို့ရဲ့ဘယင်အရှင်တကာတို့ရဲ့အရှင်နေနဲ့အဲ့ဒီလဝါကတိုင်ပေါ်မှာအသေးခံပြီးတော့မှရှင်ပြန်ထမြောက်တဲ့ဘ
ဖြစ်တယ်။အဲ့ဒါကိုပုံဆောင်တဲ့အရာဖြစ်တယ်။ဒါကြောင့်မာကုပညာရှိတွေရဲ့လက်ထဲမှာပါတဲ့လောဘနဲ့မုရဏနဲ့ရွှေတွေကအတိတ်ပဲရှိရှိနဲ့ဘုရားကိုပိတ်ဆက်ခြင်းဖြစ်တယ်။
Tajam tinggal ni tengah pesat cinga, tengah pelu cinga, tengah pawan cinga, tengah sakat cinga. Ati pesi zuan ni tinggal ni pawan sakat dua tu pihup dulu. Tua ni ya gu cungya caban suai kau julara mahu, mahu pihnya siriga. Ati pesi si ni di mui pancing gu kan yule tunggu roga payah pide. Di mui pancing gu kan yule tunggu roga luda alung ya pih tua. Ati kan bi apa cuci gua pesan macam tu pade. Di mui panjang gua kan yurah tu ngeroga, bayang dekaru ya bayang asyen dekaru ya asyen ni ne, pion le cua lama, siapa yang pade? Tadi orang di ni alima jauh ciri kama, Christmas cengkala mah tercua, tore yang ni dia tu sih deh, tercua lensi ni dia tu sih deh. Nasangai di zaman nasangai ni tu ya lo lambo macam ni dah tu sih deh. Pada Christmas boleh macam macam senyum la ya. Tapi cara pujian ada pihak tanam sih. Nasa kau macam wepar esok ni. Every Christmas season mah, tema payung lain le, tema macuju lain le, bama pihak tanam sih. Ada ka wepar bibi, cua senlap bibi. Eri pertama mui puan jengah, tem macam zoin le cua la bibi pade. Toto, dudia aje cua la me, biyen degaru ye biyen, sen degaru ye sen ye, cua la jengku ro, tem biyen sen lo meyau, tem macam zoin lo meyau pade. Tadau nuansa kau mah mui puan jengku, dejeng biyen ne, dudia cua la jengku, dongjeng biyen de, cangcari. Takar lima jenaruga, hari pertama mui puan jin sura, nasa kau mah mui puan jin kan yure, Christmas lawan nebe, ayun sai bi ni dia tak dapat yuri pihat dua le. Jono janda ting lekana ngan pihat dua le, duriya Christmas cingso, yang segar luksa le le, kerosene tu bi mula, yang gua segi pihon ni le, di zaman lawas gua pihat yang ane ni dulu le, aduh le atas senjara le, na, pihat jauh mah pihon ni le. Christmas season ni terkubu terkubu tua re, kerosin ni tua re, cuci re, lecang ni yar re, yang le pior re, adi cemar re, tegak gu, timbi tendalu be ya tini dah, timbi tendalu be, Christmas le pior, New Year yau lari kajar re, New Year ni batas set happy biro ma, sikit lu dene niame, nanti temar re ngapian ni sekam, nanti temar re pian ni tua re me subiro ma, Tongsa dia nyat sana naik matu macam sekian ni orang aji je, ni ye macam ni. Sana naik le dangan le topi orang nanti tengok jauh tu orang yang pior apa? Tapi nang sulai dia jenu sebiang lebi, tau ni jah ye ya ku matau ba, terong ingin orang sulai je. Tau ni jah sele ya ku matau ba, ya ku jenu sebiang lebi, yang pior apa? January day, nay, tong ye, lee, January lee, gaba mabi mabani le. Lula yini, surapian, lula tobian, yo tena pandongala. Oramala, yan lula tobian yo. Tajam chanza gaba biole soi, a chim wizu om yuru biola. Padang is a muya tena taka ye gon lele. Dine. Tiada kerja ni leter ni terkah, ye gon leh deh. Bayar cing ni tu teaching me, teaching ye gon suai cuni dah. Christmas ni New Year malah ye gon cuni dah. January leh jadi leh di yang macam macam yang. Tapi kalau di kiri jadi yang dah ni ada darah mah. Ada ibu si zuan ni jadi jujur jaya. Ada ibu si zuan ni payah gu jadi puso pada jaya. Ada ibu si zuan ni Tiga ni jadul sekat dua dunia jadul percaya, amen. Tadah magu piannya siaga, piawu gugur jenggo usah piye, piye bawen sekat muri, pelu muri alungale, adai be si sinebe, yusang lajem sede sura jadul tuaya barai. Nausang lanle tak kuaroh bah lanle solusinya no. Nama hero mini tando mabian yami ajang, amen. Jari dogu yang we mimiru biru, acha do lampir jangan dua jari. Naja nausung langgaro, acha do lamp, tumbuh jari do lamp. Jari dogu yang biru ma,
ngaku lalai entai me. Hero tu yang ngasih ku pialah piano sura, eri lain ni malay pial mesaudo. Lalai entai nama piano bene, acado langari pial tuare, piare do lang, na piare do ku ya piro ma, acado langari pial tuado tu pipo yeji. Tajang dikini cenderu yau dengi atas darah ma. Piare do yare sura, payahin nyong jaja yara. Dikini le cenderu tenna ma piu telu bawe. Prophet piure sura, payahsia sekari ku cenderu pian piu piara ni. Prophet piure du sura nyendo du be, nyendo du be. Payah pa cenci si le, payah pa luro si le, payah noko batoga pa piu le, payah ye gadi doga pa piu le. Tuh cenci atas darah ma, payah pa cenci si tele sura yare ku piu pian ni jenga arah prophet piu ni le yare ku piade. Tekanan luaran luaran ya tetarai ma, payah dekengah tu ye biarai to pempian biro ma, acha to langgar ipian tuare hamiu ku payah gak lujan. Sadan si ku pian lare lemiu ma payah gak lujan o. Takhatian ma cenderuga, ha, dihero minjiga, yaru ciri lu, sembian lepset de, aman so ye niya raja wa mali, tasya sih tua mian sana latan mali. Tapi memang aku punya siriga. Kalau pun ni ada cawar esok, kan saja bersisi. Sembunyinya amai analu berpelau berpio-pio. Acimya sondo, bayan degaru ya bayan, asin degaru ya asin cete. Payah ya pun biar ya biar itu langgu berturu yuice lagi dapat ni. Tapi yang dikini cenderung yang tanya tetar ya ma. Lumia na tau biro ma caw ni ame lamiori. Lugu ana bi caw ni ame lamiori deba. Tikini ten sesha pun mau tau. Jono atte selain ni lauga, kredo ye kedin jingu jono, nale tambah bau ni. Tengah jen tiaw apa ye jono, kredo ye cawung jono tiar ni, kredo gu jono seven zan ni, jono nyamit lau lela ingari biro ma, oh kredo gang ayek kedin sim cete suragu, secha zuan ni jono yongji lekhan lagi. Eri aje nongar, cina bimbariga. Oh, ngatali kat tengah je, apa kau lu tu tengah je? Eh, cang be, piah cang tua lai. Ngaruh ni dulu pungi cang lai lai, piah cang tua lai, pungi cang lai, tua lai. Damiu ni ni dah be. Cila ino tu ane tu pilih lama balu, bimbariga, aluminium thara. Tapi tegak-tegak dan cina ga, keting semen cina tiri kama, cina kriya me. Cina Yesus Kristu be yang ni tu pilih telu. Eri lu be cina mama jadi biro ma cina wengkan. Eri kami baca ramai baria, hey, kalau mewu re matam yuti awam sih, mewu pelagu masukan ere, kanji time ere, main tipi aku jongye no, kalau iman dilu mewu re senduar or, eri donga cano ateka, seline, setahunnya seline eri iway bawa, setahunnya seline iway sura cano cangkian ni re iway beli, eri cincar obe matuan ni bene. Eri ceng ceno bah bahane samle, ceno ya anaga ceno perlu biar senyamle. Ha, di piagu, mayung bah mayung ro bah bulu, pasaka pun piolai senpi gua mali. Tapi ceno piagane ro senpi mampu, lune ro senpi mampu. Ceno ya sawan ni yu cibi, ceno ya ni yu tan yu cibi ro bah, di piagu nyelai mesui ceno nyelu yale. Tapi mohon sampai rumah, setiap hari jom aku apa, bebe bebe aku lulus dari SMP aw, ah jangan mahu taruh bahu, jangan mahu jono bahu lupa lagi le, ya bahu. Tapi piah aku mahu bahu. Eri cima lo jono ah, okay. Yesus gua jono jom eh. Yesus a jono ye kaitin sim setiap subi rumah. Tapi tata, mama jadi ni le dua jau, jono digni dini ama jani ama. Eri cai nongara, cina mibam ni nak tau biro ma, pawenjem ni nak tau biro ma, ataiwai ni nak tau biro ma ra. Eri cai nongara, cina apa yang lalu lalu sih? Di ni ama cina layak si ajang nongam sih. Pejang kalau yang ni mana nong, ti mama hodo. Tapi orang takkan dia ama cina ruh yang dah, payah ni betul lalu sih. Tengah jadi, sengkoni dia yari si balik. Takkan dia ama swimyo ataiwai.
Takadiama Lupoko, Takadiama Miba, Takadiama Apopwa, Takadiama Yadu Anna, Takadiama Janoruya Aque Yeriga, Janorugo, Nyanda Toxiari, Anna Ziari, Malun San Nine Ayari, Shigonshi Nibari. Dodo Dignitito Missui. Tengo Panzine, Panzinian Tabra Piaga. Tengo Tu Piare Lan Dime Shoxi Gene Piapi. Tatang, say a tin and lane at them a shawnero. Matime imputed lama at them a shawnero. Sadanga pian corned a lama at them a shawnero. Paya piare lanchine. Piae piare tone, then the achado langari pian babu piaga lushiva. Tatang digging in Magu pianya shiriga. Getting shingule tuipio, duru yau dandi, lumiana matodo. Shimbi Yanam Toto, Machau Tobu, Nia da Jawade, so they can use a machine of woo. Paya Pumpiare, Piare Tobu Yapiroma, a Chado Langari, Piantuare, so I general to Yava. They are digging a general Yokaya at the Tarema. Digging a Paya Pumpiare Lama, General Shakaya. Then Bell Lama, Shawny the Lay, Surago, Digginia General, Mimi at the Tamiago, Mimi Sinjin in it, at the Tamiago Saka in it. Piaye Piari Dogu Yapido Mashaute to the Pichaya. Hallelujah. Hallelujah. The young general Piash Piash and Shima General Atadari Gutan Sakajayang